ရသတပတဖားတော့မကြပါဘူးဒီရသတပတဖားအပြင်မကြမီရပိုင်းတို့မှာရရှာနေပြီစီဒီပထမတော့ကျွန်တော်တို့ရောက်ရှိလာဖို့ရှိပါမယ်ရောက်လာတဲ့အခါမှာဒါအစိုးရဌာနဆိုင်ရာတွေပုံဆွဲမဲ့သက်သုံးစီတွေရှိတယ်ဒါတွေကိုလည်းကျွန်တော်တို့ဒါဖြန့်ဝေပေးမယ်ဒါအပြင်ဈေးွက်ထဲကိုလည်းဖြန့်ဝေပေးအဲ့မှာဈေးနှုန်းကတော့ကျွန်တော်တို့ဒါပေါက်ဈေးပေါ့နော်ကဘာပေါက်ဈေးပေါ့ကဘာပေါက်ဈေးထက်ကိုချိုးသာစွာရရှိခဲ့တယ်လို့ပြောနိုင်ပါတယ်အဲတေယူပို့ဆောင်ကပေါ့တေယူပို့ဆောင်ကြီးအပါအဝင်ကိုပဲဒီစိတ်ကြအရောက်မှာချိုးသာတဲ့ဈေးနှုန်းနဲ့ရရှိခဲ့တယ်လို့ပဲပြောချင်ပါနောက်လည်းဆက်တိုက်ပဲဝင်လာမှာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ကတော့မျှော်မှန်းထားတာကတော့အဲ73000ကတော့ကျွန်တော်တို့73000ဒေါ်လာတော့ကတော့ဈေးွက်နဲ့ထားလိုက်သက်ဆိုင်တာပေါ့လေအဲရွှေရလည်းတဏီယာတင်တော့ပါဝင်တာပေါ့73000ကတော့ပို့ပြီးအဓိကကြတာပေါ့73000ကတော့ပို့ပြီးအဓိကကြတဲ့အတွက် 73000 နဲ့ပတ်သက်လာပြီးရင်ကျွန်တော်တို့ဒါဈေးနှုန်းကျဆင်းသွားမယ်အများအခြေခံဈာကုန်ဈာကုန်လို့ပေါ့အခြေခံဈာကုန်ပဲဖြစ်ဖြစ်လေယာဉ်ထွက်ကုန်ပဲဖြစ်ဖြစ်အဲကျွန်တော်တို့အားလုံးဒီဟိုထုတ်လို့ရတဲ့လုပ်ငန်းတွေစာပြီး73000ကုန်ရွေးပြီးထုတ်လို့ရတာပို့ဆောင်ရတာရှိတဲ့ကြောင့်မို့ဒီဈေးနှုန်းတွေလည်းအတင်းတင်းနဲ့ဈေးနှုန်းကိုပြန်လဲကျဆင်းသွားနိုင်တယ်လို့အဲကျွန်တော်တို့ပြောမှမှာတယ်။ဖန်နီရဲ့လုံထုံးလုံကြီးရတော့ဒီဟာတွေစာဝတ်တဲ့အခါမှာတော့ကျွန်တော်တို့ကအဲလုံောက်တဲ့အာမခံချက်တော့ရှိရပါဗျ။လုံောက်တဲ့အာမခံချက်ရှိအောင်မကျွန်တော်တို့ကအဲဆောင်ရွက်ချင်းဖြစ်ပါတယ်။ဒီလိုလိုအပ်တဲ့အာမခံချက်ကသူကတော့ရခင်လုံကြီးကပုံစံမှာပဲဒီဟာကိုကျွန်တော်ပေါက်သေးနဲ့ဒီဝယ်ယူတင်သွင်းမဲ့ဟာကိုကျွန်တော်ကကုန်လီကိုစစ်ဆေးမယ်။စစ်ဆေးပြီးရင်ကျွန်တော်ပေါက်သေးနဲ့ကျွန်တော်တို့ကဒါရောင်းချပေးလိုက်မယ်။ပေါက်သေးနဲ့ဆိုတာဂျီညွှန်းသေးတယ်ကျွန်တော်ကအတွင်းမြန်မာငွေတင်ကျတော့ရောင်းချပြလိုက်မယ်ဟိုကနေပြောကြသူတို့ဟိုလွှဲပေးပေါ့လွှဲပေးပြီးပေါ့73000ဝယ်ပေါ့အဲ73000ကိုလည်းကျွန်တော်ကတော့ရောင်းချတဲ့ခေတ်မှာအဲတချို့သောဟွာတို့တော့ရှိတယ်ဗျာဘာအခက်အခဲရှိတုံးဆိုကျွန်တော်ကတချို့က73000ကိုလက်ဝယ်ရောက်ရှိလာတဲ့အခါမှာနောက်တက်ရိတ်မြင်တဲ့အခါမှာမရောက်တော့တဲ့အခါမှာကျွန်တော်တို့ကဟိုပေါ့နော်နိုင်ငံတော်ကနေအရန်စီထားမယ်ဟာမှာဗျာဟိုပြည်သူလူထုရဲ့ကျောင်းမြန်မြန်ဖြန့်နေကြတာပေါ့လေဒီအခက်ခဲလေးတွေရှိတဲ့အကြောင်းမလို့တချို့ကကင်ထားနိုင်တဲ့အရေးရောင်နေလည်းရှိတယ်ကင်လည်းလက်တွေ့လည်းကင်ထားကြရတဲ့ဟာမျိုးတွေရှိတယ်ရှိကြတဲ့အကြောင်းမလို့ကျွန်တော်တို့ကဟိုတောက်တဲ့ဟာကိုကျွန်တော်တို့ကဖြန့်ပေါ့နော်မြန်မြန်ဖြန့်ဆိုတဲ့ဟာမျိုးကိုပြည်သူလူထုရဲ့ကျောင်းမြန်မြန်ဖြန့်ဆိုတဲ့ဟာမျိုးကြီးပဲကျွန်တော်တို့ကရက်အကန့်တားလေးတချို့ဟာလေးတွေဆောင်ရတာဖြစ်ပါတယ်လိုအပ်တဲ့ထိန်းချုပ်မှုတွေကျွန်တော်တို့ကဆောင်ရရတာဖြစ်ပါတယ်ခုလောလောဆယ်တော့ကျွန်တော်တို့ကဒီကိုကွန်ပျူတာကြာသင်ရွယ်ယူရဆိုတော့73000နဲ့ကျွန်တော်73000ကိုပဲအဓိကထားပြီးဦးစားပေးပြီးဆောင်ရွက်ပါပါမယ်ဗျ။ရွှေရောင်းချပေးမဲ့ဟာကကျွန်တော်ဒီတရားစတာနဲ့တဘာပေါင်းကြီးဝန်ကြီးသင်္ကေတဝန်ကြီးဌာနကဒီပြီးကျွန်တော်ဘိုးဘန်းနဲ့တစင်ကျွန်တော်ရောင်းချပေးမဲ့ပုံစံဖြစ်ပါတယ်။အဲသူ့အနေနဲ့တရားရွှေကြီးလေဆိုတော့ဒီတရားစတာနဲ့တဘာပေါင်းကြီးသင်္ကေတဝန်ကြီးဌာနဆိုတာဒီကျွန်တော်မြန်မာနိုင်ငံမှာရှိတဲ့တပ်ထုတွင်နေတပ်ထုတွင်းနေတဲ့ပတ်သက်ပြီးတာဝန်ရှိတဲ့ဌာနဖြစ်တယ်။အဲခုနပြောတဲ့ရွှေရှာဖွေလုပ်ငန်းတွေအဲရွှေတပ်ထုမဟာအင်ဂျင်နဲ့ပတ်သက်ပြောရသူတို့လှုပ်ဆောင်နေရတဲ့ဝန်ကြီးဌာနဖြစ်ပါတယ်။သူ့အနေနဲ့ကအဲရွှေနဲ့ပတ်သက်လာတယ်၊ရွှေတွင်းနေတဲ့ပတ်သက်လာတာတော့ရွှေမိုင်းနေတဲ့ပတ်သက်လာတာတော့ရွှေရှာဖွေနဲ့ပတ်သက်လာတာတော့ဒါတွေကိုအခွန်ကောက်တဲ့အခါမှာသူကအခွန်ကိုရွှေနဲ့ပဲကျွန်တော်တို့ကပေးဆောင်လာတာဖြစ်ပါတယ်။အဲဒီအရာတွေကနေပြီးမှကျွန်တော်တို့ဒါရောင်းချပေးမှဖြစ်ပါတယ်။နိုင်ငံတော်မှာကျွန်တော်တို့အရန်ငွေကြေးရဲ့အရန်ရွှေရဲ့ဆိုတာပြီးစံရှိပါတယ်ဒီကနေပြီးတော့ကျွန်တော်တို့လုံးဝထိပါခြင်းမရှိပါဘူးဖြည့်တင်းပေးရမယ့်ဟာတွေကလည်းအဲ့ဒါအပြင်ရှိပြီးသားဟာတွေတင်အဲ့အရန်ငွေကြေးအရန်ရွှေကိုဖြည့်တင်းပေးရမယ့်ပမာဏတွေရှိတယ်အဲ့ဒီကနေလုံးဝထိပါခြင်းမရှိဘဲနဲ့ကျွန်တော်တို့ကဒါဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့လိုဆောင်ရွက်တဲ့အခါမှာတော့ကျွန်တော်တို့ရောင်းချပေးမယ့်ပုံစံရောင်းချပေးမယ့်ပုံစံကတော့အစိုးရကနေပေါ့နော်ကျွန်တော်တို့ဒါရောင်းကောင်တာတွေဖွင့်လည်ပြီးရောင်းချပြီးမြေပုံစံကိုကျွန်တော်ညီမှန်းပါတယ်အဲပြည်သူလူထုလက်ထက်ကိုတိုက်ရိုက်ရောင်းချပေးဖို့ကျွန်တော်တို့ညီမှတ်ချက်ထားပြီးဆောင်ရွက်လျက်ရှိတယ်အပြီးရင်ကျွန်တော်တို့အဲ့မှာတော့ကျွန်တော်တို့ကအဲတအူးကိုဘယ်လောက်ပမာဏရောင်းချပေးမလဲတအူးကိုကျွန်တော်တို့ဟောတော့တတိယကိုဘယ်လောက်ပမာဏရောင်းချပေးမလဲဒါတွေကတော့ကျွန်တော်ဆက်လက်ပြီးတော့ကြာကျွန်တော်တို့ဆောင်ရွက်ဆွဲလုပ်ငန်းဖြစ်ပါတယ်ဟောရောင်းချပေးရတဲ့ရည်ရွယ်ချက်ကတော့ဒီကျွန်တော်နိုင်ငံမှာဟုတ်လားဒီရွှေစင်းနဲ့ပတ်တဲ့ပြီးတော့ကျွန်တော်တို့အဲကြီးမြင့်နေတာလည်းရှိတယ်။အဲ့လိုကြီးမြင့်နေတဲ့အခါမှာတချို့ကတော့သူယူသွားယူပါပဲအမှန်ပါလေ။ဒေါ်လာစီးရွှေစင်းကဘာမှကြီးမြင့်လို့ကြီးမြင့်တာလည်းရှိတယ်။သို့တော့တချို့သောကိစ္စတွေကတော့ဒီလောကမှာလှုပ်နေတဲ့လူတွေပေါ့နော်။ဒီစီးပွားရေးတရားတွေကိုစီးပွားရေးလုပ်ငန်းအဖြစ်လုပ်နေတဲ့လူတွေရဲ့တချို့သောလှုပ်ဆောင်ချက်တွေပါတယ်။တချို့သောဒီမှန်ချက်တွေပေါ့နိုင်ငံရေးဒီမှန်ချက်တွေပါတယ်။ဒါလည်းနဲ့လှုပ်ဆောင်နေရတဲ့အတွက်ကျွန်တော်တို့ကအဲပြည်သူလူထုလက်ထဲကိုတော့လိုအပ်တဲ့ရ
去干嘛那要水博得嘞今年中南京的路边来台湾要水抓不准的路啊啊上月大千八的呀。那都顾家了等到水农吧水农。水农的白带拉米等到路去干嘛的哦。可他水水农我等到路去干嘛的嘛。去干嘛等到十东西所以来等到路啊给水农我嘛去干农出了家。等到水农下包的水农我嘛去干呢苦水那白带拉呢。可怕水水农我嘛等到路去干嘛。没嘛那嘛去你两个。可怕水水农的过年嘛水水农啊第一年对呀。第一年对呀的都这么的。အများကြီးတင်လို့အခြေခံမှာကမ္ဘာရွှေစည်းလို့ပေါ့။အာအခြေခံသောင်းရွက်ပေါ်မှာဖြစ်ပါတယ်။ဒီကတော့ဟိုကျွန်တော်တို့ရွှေစည်းထိန်းချုပ်ဖို့ရည်ရွယ်ချက်နဲ့လုပ်တယ်လို့ပြောကြတယ်။အဲအဓိကတော့ကျွန်တော်တို့လုပ်တာကခုနကမှမလဲရွှေစည်းလို့ကြီးမြင့်လာတဲ့ဒေါ်လာစည်းလို့ကြီးမြင့်လာတဲ့အတွက်ရခိုင်ဘက်ကပဲအဲ73စီတို့ဖောင်းစီတို့ကိုကျွန်တော်တို့က73စီကဏ္ဍ73စီကဏ္ဍနဲ့ပတ်သက်လာပြီးရင်စည်းလုံးကြီးငိမ့်သွားစေဖို့အတွက်ဒေါ်လာ100ပေါ့နော်။သက်ဆိုင်ရာတန်တွေကိုကျွန်တော်တို့ထုတ်ပြလိုက်ပြီအဲ့ရလေဒါပြန်ထုတ်ပြန်73စီဈေးနှုန်းဒါတွေလုံနိုင်ဖို့အတွက်ပြင်းညင်နိုင်ဖို့အတွက်ကျွန်တော်တို့ဆောင်ရွက်နေရတယ်ရှိပါတယ်ဒီကိစ္စတွေမှာတော့ကျွန်တော်တို့အစိုးရရဲ့ဝင်ရောက်မှုပေါ့လေ၄ဘွဲ့စီပွားရေးစနစ်မှာအစိုးရရဲ့ဝင်ရောက်မှုကိုလည်းကျွန်တော်တို့ကတော့စဉ်းစားရပါတယ်အစိုးရက၄ဘွဲ့စီပွားရေးစနစ်မှာတော့နေရာတကာမှာဝင်ပြီးတော့ကြာလုံနေလို့တော့မရဘူးသို့တော့ခိမ့်ညီဖို့အတွက်လိုအပ်လာရင်တော့လုံဆောင်ဖို့ရှိပါတယ်ဒါကြောင့်မို့ထိန်းကြီးဖို့အတွက်လိုအပ်လာတဲ့အတွက်ကျွန်တော်တို့အနေနဲ့ဒါပြည်သူလူထုရဲ့အကျိုးစီးပွားကိုရှေ့ရှုပြီးတော့ကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်